ခုဆက်လက်ပြီးတော့တင်ဆက်မယ့်ကိုတင်ဆက်ပေးသွားပါမယ်။ Iran nuclear သဘောတူညီချက်ကိုပြင်လို့မရရင် American တို့နှုတ်ထွက်မယ်လို့နိုင်ငံခြားရေးဝန်ကြီး Mike Pompeo ကအရှေ့လေပိုင်းနဲ့ဥရောပမဟာမိတ်တွေကိုပြောဆိုလိုက်ပါတယ်။နိုင်ငံခြားရေးဝန်ကြီးဖြစ်ပြီးခဲ့တဲ့ကြာတာပင်တုန်းကကျန်းသစ္စာကျင်းဆိုပြီးတဲ့နောက်နိုင်ပိုင်းအတွင်းမှာပဲဝန်ကြီး Pompeo ကပထမဆုံးပြပခီးစဉ်ကိုစတင်ခဲ့ပါတယ်။ Belgium နိုင်ငံ Brussels မြို့တော်ကမြောက် Atlantic စစ်စာချုပ်အဖွဲ့ NATO စည်းဝေးကိုတက်ရောက်ပြီးတဲ့နောက်နိုင်ငံခြားရေးဝန်ကြီးက Saudi Arabia, Israel နဲ့ Jordan နိုင်ငံတို့ကိုခီးစက်ခဲ့ပါတယ်။ဒီဆွေးနွေးပွဲတွေမှာတော့ဒေတာတွင် Iran ရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးတော့ဦးစားပေးဆွေးနွေးခဲ့တဲ့အကြောင်း Video သတင်းတောက် Statista ဟုတ်သတင်းဆောင်မကိုတော့မတ်တိန်ထက်ကပြပြပေးပါလိမ့်မယ်။ရှေ့လေပိုင်းဒေတာကိုလွှမ်းမိုးချေလဲဖို့အီရန်ရဲ့ဂျိုဖန်မှုနောက်သူ့ရဲ့နျူကလ িয়ার ရည်မှန်းချက်အပေါ်မှာအမေရိကန်ကအလွန်စိုးရိမ်ကြောင်းနိုင်ငံခြားရေးဝန်ကြီးပွန်ပီယိုကမဟာမိတ်တွေကိုပြောဆိုခဲ့ပါတယ်။အမေရိကန်အပါအဝင်ကမ္ဘာအင်အားကြီးနိုင်ငံ6ခုနဲ့အီရန်ကြား2015ခုနှစ်ကနျူကလ িয়ার သဘောတူညီချက်ကနေနှုတ်ထွက်ဖို့အမေရိကန်သမ္မတရဲ့အစီအစဉ်ကိုလည်းအတည်ပြုပြောဆိုခဲ့ပါတယ်။ Regarding the JCPOA.လုံးစုံပူပေါင်းဆောင်ရွက်အစီအစဉ် JCPOA နဲ့ပတ်သက်လို့တော့သမ္မတထရန့်ဘက်ကရှင်းရှင်းလင်းလင်းရှိထားပြေးပါပြီ။ဒီသဘောတူညီချက်ကအပြည့်အနာစာရီများလာပါလေ။ဒီသဘောတူညီချက်ကိုပြင်ဆင်နိုင်ရေးကြိုးစားဖို့အစိုးရကိုညွှန်ကြားထားပြီးတကယ်လို့ပြင်လို့မရဘူးဆိုရင်သဘောတူညီချက်ကနေနှုတ်ထွက်မှာပါ။ရှင်းပါလေ။ဒီသဘောတူညီချက်ကိုစပြီးဆွေးနွေးစဉ်အချိန်ကလေးကစလို့အစ္စရေးဘက်ကတော့ခါခါတီးတီးစန့်ကျင်နေတာပါ။အမေရိကန်နိုင်ငံခြားရေးဝန်ကြီးပွန်ပီယိုနဲ့တွေ့ဆုံဆွေးနွေးမှုမှာတော့อิสราเอลဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟုကသမ္မတထရန့်ရဲ့ဆုံးဖြတ်ချက်ကိုကြိုဆိုလိုက်ပါတယ် The people thought that Iran's aggression would be moderated Nuclear တဘောတူညီချက်မှာလက်မှတ်ရေးထိုးလိုက်တာကြောင့် Iran ရဲ့ရန်လိုကျူးကျော်မှုတွေကလျော့ပါးသွားမယ်လို့ထင်မြင်ခဲ့ကြပေမဲ့စန့်ကျင်ဘက်တွေပဲဖြစ်လာတာပါ Iran ကနိုင်ငံတစ်နိုင်ငံပြီးတစ်နိုင်ငံဝါမျိုးကိုကြိုးပမ်းနေတာပါသူ့ရဲ့လုပ်ရက်တွေကိုရပ်ရပါမယ် Nuclear ဘုံပိုင်ဆိုင်ဖို့ကြိုးပမ်းမှုတွေရပ်ရပါမယ်ရန်လိုကျူးကျော်မှုတွေလည်းရပ်ရပါမယ်ဒီခြေအနေတွေကိုရက်တက်သွားစေရည်အတွက်အတူတကွဆောင်ရွက်ကြဖို့ကျွန်တော်တို့ပိုင်းဖြတ်ထားပါတယ်။ရှီမင်နိုင်ငံကဟူတီသဘုံတွေနောက်ဟာမတ်စ်တို့လိုအကြမ်းဖက်အဖွဲ့အစည်းတွေစစ်သွေးကြွတွေကိုအီရန်ဘက်ကထောက်ပံ့ပေးနေပြီးဒေသတစ်ခုလုံးမတည်မငြိမ်ဖြစ်အောင်လုပ်နေတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးကစွပ်စွဲပါတယ်။ In Yemen, Iran continuesရှိမင်းနိုင်ငံမှာဆိုရင်လည်းကျမ်းပတ်ဟူတီတပုံတွေကိုအီရန်ဘက်ကစစ်အုံဆောင်နေငွေချင်းနဲ့တင်တန်းတွေပေးနေပြီးတော့ဆက်လက်ထောက်ပံ့ပေးနေပါတယ်။ဒါကကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တွေကိုချိုးဖောက်တာပါ။အီရန်ဘက်ကတော့အခုချိန်ထိသဘောတူညီချက်အတိုင်းလိုက်နာဆောင်ရွက်နေတဲ့အနေအထားရှိပြီးပြင်ဆင်ချက်တွေလက်သင့်မခံဘူးလို့ပြောဆိုထားတာပါ။အီရန်နဲ့ရုရှားနိုင်ငံခြားရေးဝန်ကြီးတွေလည်းဒီအခြေအနေနဲ့ပတ်သက်ပြီးပြီးခဲ့တဲ့စနေနေ့ကဆွေးနွေးခဲ့ကြပါတယ်။အမေရိကန်သမ္မတထရန့်ကနိုင်ငံတကာဂရီကဝတ်တွေကိုချိုးဖောက်နေတယ်လို့လည်းအီရန်အစိုးရအရာရှိတွေကစွပ်စွဲပါတယ်။အီရန်နိုင်ငံခြားရေးဝန်ကြီးမိုဟာမက်ဂျာဖက်ဇာရစ်ကအခုလိုပြောပါတယ်။သူဘက်ကလိုက်နာဆောင်ရွက်ရမယ့်တာဝန်တွေဂရီကဝတ်တွေအားလုံးကိုလိုက်နာဆောင်ထိမှုမရှိဘဲအီရန်ပြည်သူတွေအတွက်လက်သက်မခံနိုင်တဲ့မမျှတတဲ့စီမင်းစည်းကမ်းတွေချမှတ်နိုင်ရေးစပြီးလှုပ်ဆောင်နေတာပါ။လာမယ့်မေလ12ရက်နေ့မှာအမေရိကန်သမ္မတထရန့်ကအီရန်သဘောတူညီချက်ကိုထပ်ပြီးအတိမပြုဘူးဆိုရင်တော့အီရန်အပေါ်အမေရိကန်ရဲ့ဒဏ်ခတ်ပိတ်ဆို့မှုကိုပြန်လည်ကျင့်သုံးနိုင်မှာပါအမေရိကန်နိုင်ငံခြားရေးဝန်ကြီးပွန်ပီယိုရဲ့အရှေ့အလယ်ပိုင်းခီးစဉ်အတွင်းမှာတော့အီရန်အပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေကိုဒေတာရင်းမဟာမိတ်တွေစီးစီးလုံးလုံးနဲ့ထောက်ခံကြဖို့တိုက်တွန်းခဲ့ပါတယ်ရှင်